ကိုယ်ငယ်ချင်းရစေချင်တာပေါ့ကိုယ်ငယ်ချင်းအကုန်လုံးကလည်းဟိုလူပညာကြီးကိုမောင်မတွေကြီးပဲပေါ့နော်အကုန်လုံးနဲ့လည်းခင်နေတာဆိုတော့ဘသူပဲရရအားလုံးကိုရစေချင်ပါတယ်ဟိုဘသူရရဝမ်းသာအောင်ပါပေါ့ပြီးတော့ဂုံသွားပြူအောင်ပေါ့နှစ်ယောက်စလုံးသူကလည်းသူတော်တော်ကောင်းတယ်အဲသူတို့ idol ကြီးခုနောက်ပိုင်းကြည့်ဖြစ်တယ်ပေါ့နော်ကြည့်ဖြစ်တဲ့ခါကျရင်အဓိကတော့ဟိုကြာရဇက်ရုပ်မှာလေဟိုနည်းနည်းလေးအသေး idol အသေးစိတ်လေးရစာလှုပ်လိုက်တာလေးမြင်ရတယ်ပေါ့နော်တော်တော်နေဝင်ကတော့အဲသူလုတ်တဲ့ idea ကသူကဟိုအရန်အထူကြီးလုတ်တာလည်းမဟုတ်အပိုင်းလုတ်တာလည်းမဟုတ်ဒီတဲမှာအဝင်ခွင့်ချဖြစ်နေအောင်နှစ်ယောက်စလုံးအရန်မိုက်တယ်အကြီးကဒီနေ့ academy မှာတခြင်းဆိုပါမယ်ဟုတ်ပြောပြပါမယ်ဟုတ်ရှင်းမှာခဏပုတ်ဆိုပြမယ်ဟာနှစ်ပုတ်ပါရှင်အဓိကရုပ်ရှင်တခြင်းတွေပေါ့နော်ရုပ်ရှင်နဲ့မှာဇက်ဝင်တေးနှစ်ပုတ်ပေါ့အဲဆွဆိုးထားပြီးသားအချင်းနေပေါ့နော်ဟုတ်မှန်ရဒါအခုပထမဆုံးဇက်ဝင်တေးနေနေဆိုမှာလားအရှင်းမှာရောဆိုတာရှင်ကခံပြီးဆိုအဲအရှင်းမှာဇက်ဝင်တေးမှာဆွဆိုးထားတာအစိုးရတည်းရှိတယ်ပေါ့နော်အဲဒါတိတ်တခိုးအချင်းနဲ့မြင့်မို့ထက်မြင့်တော့အရင်နေ့ကဆိုထားတာရှိရယ်ဆိုတော့ဒီနေ့ကဒီနှစ်ကိုနှစ်ပုတ်စီဆိုကြရမှာပေါ့နော်အားလုံးဒီတိတ်တဲ့ရှင်နေအားလုံးကဆိုတော့ဆိုနှစ်ပုတ်ဆွဆိုးထားပြီးသားနှစ်ပုတ်ပဲယူထားပါတော့အဲပွဲထက်ခံစားချက်ကတော့အဲ့လိုမျိုးတူတူကြကြရဲ့လို့တော့မဟုတ်ပါဘူး။ဟိုအာဒီတခြားညီကောင်မတွေကိုညီကောင်မတွေရရဲဆိုရင်ဟိုဘယ်သူပဲရရဝမ်းသာတယ်အားပေးဖို့လာတာပါဟုတ်။တငယ်ချင်းရစေချင်တာပေါ့။ကိုယ်တငယ်ချင်းအကုန်လုံးကလည်းဟိုလူပညာညီကောင်မတွေကြီးပဲပေါ့နော်။အကုန်လုံးနဲ့လည်းခင်နေတာဆိုတော့ဘယ်သူပဲရရအားလုံးကိုရစေချင်ပါတယ်။ဟိုဘယ်သူရရဝမ်းသာအောင်ပါပေါ့။ပြီးတော့ဂုံသွားပြူအောင်ပေါ့။နှစ်ယောက်စလုံးသူကလည်းသူတော်တော်ကောင်းတယ်အဲသူတို့ idol ကြီးခုနောက်ပိုင်းကြည့်ဖြစ်တယ်ပေါ့နော်ကြည့်ဖြစ်တဲ့ခါကျရင်အဓိကတော့ဟိုကြာရဇက်ရုပ်မှာလေဟိုနည်းနည်းလေးအသေး idol အသေးစိတ်လေးရစာလှုပ်လိုက်တာလေးမြင်ရတယ်ပေါ့နော်တော်တော်ဟိုနေဝင်ကတော့အဲသူလှုပ်တဲ့ idol ကသူကဟိုအရန်အထူကြီးလှုပ်တာလည်းမဟုတ်အပိုင်းလှုပ်တာလည်းမဟုတ်ဒီတဲမှာအဝင်ခွင့်ချဖြစ်နေအောင်နှစ်ယောက်စလုံးအရန်မိုက်တယ်အကြီးက academy ဆိုတာတကယ်ဒီလူပညာဒီရုပ်ရှင်လောကရဲ့ဒါမှတ်တိုင်ပဲပေါ့နော်မှတ်တိုင်ဆိုတော့ကလေးမနဲ့လည်းကြီးတယ်ဟိုဒီကြာရဇက်ရုပ်မှာပြုတ်ဆောင်နိုင်တာရေနောက်ပြီးတော့ဒီနှစ်တစ်နှစ်လုံးမှာပေါ့နော်ကိုအကောင်ဆုံးပြုတ်ဆောင်ထားတယ်ကိုကတော့အကောင်ဆုံးပြုတ်ဆောင်ထားရမယ်တခြားဇက်ကားတွေမှာပါဝင်တဲ့သူတွေကကိုထက်ကောင်းနေရမျိုးလည်းရှိမယ်အဲဒါပေးတဲ့ဇက်ပေါ်မှာလည်းမူတည်ရယ်ကိုရတဲ့နေရာပေါ်မှာလည်းမူတည်ရယ်ဆိုတော့အကယ်ဒမီကတော့အရန်နဲ့ကြီးပါတယ်